မြန်မာနိုင်ငံမှာဒီမိုကရေစီခြေခံအုတ်မြစ်ခိုင်မာတောင်တက်အောင်ကြိုးပမ်းကြမှာဖြစ်ပြီးဒီမိုကရေစီခြေစဉ်နဲ့အညီအုတ်ချုပ်ခဲ့တဲ့ပြည်သူအစိုးရပေါ်ထွန်းလုံမဲကြမှာဖြစ်တယ်လို့ဝေမာလငိုင်းနေမှာ NLD ပါတီဒုတိယကစဝင်မြင်ကပြောကြားခဲ့ပါတယ်အဲ့လိုဆောင်ရွက်ကြတဲ့အခါမှာဒီမိုကရေစီတမားတွေကအချိန်မောင်းခံရင်ခံရမယ်အချိန်ချောက်ခံရင်ခံရမယ်အတိုက်ခိုက်ခံရင်ခံရမယ် ဘဒူတရားပြပြကိုမပြတ်ကြဘူးနဲ့ကိုဘက်ကဒီမိုကရေစီတမားပီတာစွာတရားဥပဒေနဲ့အညီပြောဆိုပြမှုဆောင်ရွက်ကြဖို့ဝင်မြင်ကလကောင်းရဲ့ဝင်းမြင့် တားဆီးခြင်းဟာမစွမ်းသာကြောင်းအမိညမာနိုင်ငံတော်ကြီးငြိမ်းချမ်းတရားဝါပြောရေးအတွက်စစ်မှန်တဲ့ဒီမိုကရေစီမှတပါအခြားရွေးချယ်စရာမရှိဘူးလို့ပြောကြားခဲ့ပါတယ်။ကိုကြရကဏ္ဍကလည်းကိုတာဝန်ကိုကိုကျေပွန်အောင်လုပ်ခြင်းဟာဒါကိုရဲ့ဂုဏ်သိက္ခာဖြစ်ပြီးဒါကြောင့်လွတ်လပ်ပြီးတရားနှစ်တာတဲ့ရွေးကောက်ပွဲကိုတည်ငြိမ်အေးချမ်းစွာကျင်းပနိုင်ရေးအတွက်မဲဆန္ဒရှင်မိဘပြည်သူများကမျက်ခြေ
democracy အဖွဲ့ချုပ်တမိုင်းကြောင်းများနဲ့2020ရွေးကောက်ပွဲနီးကပ်လာတဲ့အချိန်မှာ NLD ပါတီကိုမဲပေးရေးတိုက်တွန်းရေးသားစာတွေကိုဇက်တိုက်ပြုလုပ်လျက်ရှိတာဖြစ်ပါတယ်။